စိတ်ကူးရင်ထားတဲ့အတိုင်းကြီးကျယ်ခမ်းနားလာတဲ့ကဲကြီးကမင်္ဂလာပွဲကြီးကိုပျော်ပျော်ပါပါကျင်းပခဲ့ကြတဲ့စိုင်းလွန်းတို့ဇနီးမောင်နဲ့စူပါဂျိုမီဒီယာပရိသတ်ရှင်များအားလုံးပဲမင်္ဂလာပါခင်ဗျာခုရပိုင်းအတွင်းမှာတော့စိုင်းလွန်းနဲ့ဇမင်းသမီးလေးတင်စာရဲဝင်းတို့ဟာဆိုလို့ရှိရင်တော့ကြီးကျယ်ခမ်းနားတဲ့မင်္ဂလာပွဲကိုပြုလုပ်ကျင်းပနေကြတာဖြစ်ပြီးမနေ့ကဆိုလို့ရှိရင်တော့ဖြစ်သူတို့စိတ်ကူးရင်ထားတဲ့အတိုင်းကဲကြီးကမင်္ဂလာပွဲကြီးကိုခန်းခန်းနားနားနဲ့ပျော်ပျော်ရွှင်ရွှင်ကျင်းပပေးစီခဲ့ပြီလဲဖြစ်ပါတယ်ခုချိန်မှာတော့အဆိုပါကန်းကြီးကမင်္ဂလာပွဲကြီးရဲ့ကျင်းပမှုပုံရိပ်တွေကလူမှုကွန်ရက်ဆိုရှယ်မီဒီယာထပ်ပေါ်မှာပြန့်နှံ့နေပြီးအများသူငါရဲ့အားကျမှုကိုလည်းခံနေရတယ်လို့ဝေဖန်ချက်အမျိုးမျိုးကလည်းရှိနေပြန်ပြီလည်းဖြစ်ပါတယ်ပြီးခဲ့တဲ့နေ့ကငွေဆောင်ကန်းကြီးမှာကျင်းပခဲ့တဲ့မင်္ဂလာပွဲလေးကတော့မင်းညားကပဲကျင်းပလို့ပြီးစီခဲ့ပါတယ်ဒီလို Beach Wedding လေးကိုလုပ်ဖို့အတွက်သူတို့နှစ်ဦးဟာအစောကတည်းကကြိုတင်စီစဉ်ခဲ့ကြောင်းကိုလည်းသိရှိရပြီး April လမှာရုံးတက်လက်မှတ်ထိုးခဲ့ကြသလို24ရက်နေ့မှာတော့ရန်ကုန်မှာစတူဒီယိုချွေးအလူလုပ်ခဲ့ကြတာလည်းဖြစ်ပါတယ်မိတ်ဆွေပေါင်းသင်းတွေဆုံပြီးပြောကြရမယ့် Wedding လေးကတော့ပျော်ရွှင်စွာနဲ့ပြီးဆုံးသွားခဲ့ပြီဖြစ်ကြောင်းသိရသလိုအခုပရိသတ်ကြီးတို့မြင်တွေ့ကြရတဲ့အတိုင်းပဲ Silent နဲ့တင်စာရဲဝင်းတို့ရဲ့ကမ်းခြေမှာကျင်းပခဲ့တဲ့မင်္ဂလာပွဲကြီးကတော့ကြီးကျယ်ခမ်းနားလွန်လာပါတယ်အခုလိုမျိုးမင်္ဂလာပွဲမှာပျော်ပျော်ရွှင်ရွှင်နဲ့ကျင်းပခဲ့ကြတဲ့အတွက် Silent နဲ့တင်စာရဲဝင်းတို့ရဲ့ပရိသတ်တွေအနေနဲ့ကတော့အရန်ကိုအားပေးနေကြသလိုအားကျနေကြတာလည်းဖြစ်ပါတယ်တို့ပဲတစ်ဖက်မှာတော့တမီးလေးစလုံးဝတီကိုဖခင်ဖြစ်သူ Silent ရဲ့မင်္ဂလာပွဲတွေမှာလုံးဝမတွေ့မြင်ခဲ့ရတာကထူးခြားချက်ဖြစ်တယ်ဆိုပြီးတော့လဲပရိသတ်တွေကဝေဖန်မှတ်ချက်ပြုနေကြသလိုစလုံးဝတီအနေနဲ့ဒီမရဲ့မိခင်နေမကောင်းနေတာဖြစ်တဲ့အတွက်ကြောင့်မလို့ဖခင်ရဲ့လက်ထပ်မင်္ဂလာပြုပွဲမှာမတွေ့ရတာဖြစ်ကြောင်းကိုလည်းဝိုင်းဝန်းပြောဆိုနေကြပါတယ် Silent နဲ့တင်စာရဲဝင်းတို့ရဲ့မင်္ဂလာဆောင်မချင်းပါခင်ရပိုင်းအလိုလောက်ပါပဲမင်းသမီးကြီးထက်ထမိုးဦးအနေနဲ့စေးုံတင်ခဲ့ရပြီးတော့မနေ့တနေ့ကဆိုလို့ရှိရင်တော့ဖြစ်မင်းသမီးကြီးထက်ထမိုးဦးဟာကျမရဲ့ချင်းနေပြန်လဲကောင်းမွန်လာပြီဖြစ်တဲ့အတွက်ကြောင့်မလို့စေးုံကနေဆင်းပြီးသူမရဲ့ live stream ရောင်းချခြင်းတွေကိုဆက်လက်လှုပ်ဆောင်နေပြီဖြစ်ကြောင်းကိုလည်းသိရှိရပါတယ်အခုလိုမျိုး Silent နဲ့တင်စာရဲဝင်းတို့ရဲ့မင်္ဂလာပွဲလေးနဲ့ပတ်သက်ပြီးတော့ပရိသတ်တွေအနေနဲ့လည်းရန်ကိုကြီးကျယ်ခမ်းနားတယ်ဆိုပြီးတော့လဲဝိုင်းဝန်းခုံပြုပေးနေကြသလိုဆိုင်လွန်ရဲ့မင်္ဂလာပွဲတိုင်းမှာစလုံးဝတီထက်အနေနဲ့မပါဝင်ခဲ့တာကြောင့်မလို့လည်းမျိုးမျိုးသောထင်မြင်မှတ်ချက်တွေကိုမျိုးစုံကြိုးခုံစွာဖြင့်မှတ်ချက်ပြုနေကြတာလည်းဖြစ်ပါတယ်။ဘလို့ပဲဖြစ်ဖြစ်ဆိုင်လွန်နဲ့ဇမင်းသမီးလေးတင်စာရဲဝင်းတို့ရဲ့မင်္ဂလာပွဲလေးကိုဂုဏ်ပြုပေးလိုက်ရင်လည်းဒီသတင်းကြောင်းလေးကိုတင်ဆက်ပေးလိုက်ခြင်းပဲဖြစ်ပါတယ်ပရိသတ်ကြီးတို့ရေပရိသတ်ကြီးတို့ရဲ့ထင်မြင်များကိုလည်းဒီဗီဒီယိုလေးရဲ့ comment လေးမှာရေးပေးသွားနိုင်ပါတယ်ခင်ဗျာ။ကြည့်ရှုအားပေးကြတဲ့တူတူချန်နယ်ကိုလည်းကျေးဇူးအထူးတင်ရှိပါတယ်။နောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းကြောင်းတစ်ခုနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ။